Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့20ရက်9လ2024မနက်ခင်းသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်เนาะဟုတ်ကဲ့ကျွန်တော်ရဲ့ Channel ကိုရောက်ရှိလာသူရောက်ရှိတိုင်းအဆစအရာရာအဆင်ပြေကြပါစေလို့ရှေးဥစွာဆုတောင်းပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီမနက်မှာကျွန်တော်တင်ပြပေးချင်တဲ့သတင်းတွေကတော့ဗောနော်လာရှိုးပြည်ဦးလင်မိုးကုတ်ကိုအနီအောင်စစ်သတ်မှတ်ထားတယ်ဆိုလို့ပြီးတော့ဗောနော်ပြောထားတယ်ဒီဆရာလေးမြတ်ကျော်ရဲ့ဗီဒီယိုဖိုင်ရဲ့မနေ့ကအာဇာနည်နေ့မှာမိကွန်းပြောထားတဲ့ဒီဘိုးကြီးညီမျိုးစင်ရဲ့ဗီဒီယိုအတူလေးရဲ့နောက်ထပ်သတင်းတွေကျွန်တော်ကြည့်ရဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်အရင်ဆုံးဒီသတင်းတစ်ပုဒ်ကနေစလိုက်အောင်နော်မင်္ဂလာပါရှင်ဒီအပိုင်းမှာ NASA ကအစိုးရကထုတ်ဝေလာတဲ့ငွေစက်ကူ1000ဒံအသစ်ရဲ့နံပါတ်ဟာတာဝန်မှုဇာခွဲ2925339ဆိုတော့ငွေစက်ကူရိုက်ထုတ်မှုအရေအတွက်နဲ့ကြက်ငွေတန်ဖိုးကိုတည်ခြင်းရင်ခံမှန်းတွက်ချက်ရလွယ်ပါတယ်ပုံမှန်အားဖြင့်ငွေစက်ကူတွေမှာကဏန်း9လုံးနဲ့အခရာ2ထပ်ရှိပါတယ်။အခရာတစ်ခုကိုစီဒီရဲတစ်ခုသတ်မှတ်ရင် AA ကနေဇက်ဇက်အထိအခရာတွဲစီဒီပေါင်းဟာ A2 ဇက်ညီများချင်း26အမြောင် A2 ဇက်ညီများချင်း26ညီများချင်း26အမြောင် 26ညီများချင်းစုစုပေါင်း CD 656ခုရှိပါတယ်။နောက်အခရာကို CD တစ်ခုသတ်မှတ်တာမို့ CD 26ခုကုန်ရင်ရှေ့အခရာတစ်လုံးပြောင်းပါတယ်။စီးရီးတစ်ခုမှာကဏန်း9လုံးပါလို့နံပါတ်3ည9လုံးကနေ6 9လုံးထိနံပါတ်ပေါင်းတကယ်တည်း10တန်းရှိပါတယ်။ဥပမာ AA ဆိုတဲ့စီးရီးတစ်ခုကိုငွေစက်ကူရွက်ရည်10တန်းရိုက်ထုတ်တာပါ။ AA ကနေ AB ပြောင်းရင်စက်ကူအရေအတွက်10တန်းကုန်ပြီးတန်း20အတွင်းရိုက်နေပါပြီ။အဲ့ဒီတော့ငွေစက်ကူ7000တန်းမှာအခရာစီးရီးတစ်ခုကိုရွက်ရည်ပေါင်း10တန်းတကယ်တည်းရိုက်ထုတ်ထားတယ်ဆိုရင်ကျပ်ငွေတန်ဖိုးတွက်ရင်စီးရီးတစ်ခုကိုကျပ်ငွေတန်ဖိုးဂရေ1000ရိုက်ထားပြီးပါပြီ။ဂရေ1000ဆိုတာကျပ်ငွေဘီလီယံ100ပါ။ရှေ့အခရာပါပြောင်းသွားပြီဆိုရင်တော့ CD 26ခုရိုက်ထုတ်ထားပြီးတာဖြစ်လို့ဘီလီယံ100အမြောက်26ညီမကြီးကျပ်ဘီလီယံ2600ပါ။ NASA ကအနေနဲ့ဘန်ကြီးတစ်ခုကိုရှေ့အခရာပြောင်း CD 26ခုတတွဲစီရိုက်ထုတ်ပေးထားခဲ့ရင်ဘန်10ခုဆိုရင်ကျပ်ငွေဘီလီယံ26000ဖို့ရိုက်ထုတ်ထားတယ်လို့တွက်လို့ရပါတယ်။မကြခင်မှာပဲဇင်ဘာဝေနိုင်ငံလိုတစ်ဖက်ရေတစ်ဖက်ဝဲရင်ငွေတွန်းလဲတစည်းတိုက်စာတွန်းယူရတော့မယ်အနေအထားဖြစ်နေပါပြီ။စစ်ဘိုလ်ချုပ်တွေရဲ့အသိပညာရှိချက်ကတော့ကောင်းလွန်းလာပါတယ်စိတ်ပျက်ဖို့လို့ဆိုရမှာပါ။ဗန်တွေကိုပတ်စံအစ်စ်တွေရိုက်ထုတ်ပေးပြီးမကြခင်မှာပဲဗန်တချို့ရဲ့ ADN များမှာငွေသားထုတ်ယူနိုင်ပြီဖြစ်ကြောင်းကြေညာခဲ့ပါတယ်။ဒါ့အပြင်ပုံမှန်အကောင့်များမှာတစ်ပတ်လျှင်7,100ထိငွေသားထုတ်ယူနိုင်ပြီလို့ကြေညာလာပါတယ်။NASA ကဟာငွေကြေးအကျက်တဲဆိုင်ရာပြဿနာကိုဖြေရှင်းရမှာအုံနောက်မပါဘဲဖြေရှင်းနေတာဖြစ်တယ်လို့သုံးသပ်တင်ပြလိုက်ရပါတယ်ရှင်။ကဲနော်ဒါကတော့ဒီငွေကြေးကိုပေါ်ပေါ်လောလောရိုင်းနေထုတ်ဝေတဲ့အကျိုးဆက်တွေပေါ့နော်ထပ်ပြီးတော့ဒီငွေကြေးဖောင်းပွားတွေထပ်လာတော့မယ်ဆိုတဲ့သဘောပဲဖြစ်ပါတယ်နော်။ဟုတ်ပြီကျွန်တော်တို့မနေ့ကပေါ့နော်ဒီရခိုင်သတင်းလေးတစ်ချက်လောက်ကြည့်လာအောင်နော်။တရုတ်ရေနယ်နဲ့သဘောအတက်ငွေပိုင်လိုင်းတည်ရှိတဲ့ကြပြုံမြို့နယ်မတေကျုံရေစခန်းကရေတပ်သားတယောက်ဟာလက်နက်တပ်ကိုဖောက်ထွင်းကရှိသမျှလက်နက် KN တွေကိုအကုန်ယူဆောင်ထပ်ပြေးသွားတယ်လို့သိရပါတယ်။ဟာကျမ်းပြီနော်။အဲ့ဒီတပ်သားဟာဇူလိုင်လ18ရက်နေ့မနက်အစောကြီးကင်းစောက်တာဝန်ကျနေတဲ့အချိန်မှာလက်နက်တပ်ကိုဖောက်ယူကာထွက်ပြေးသွားတာဖြစ်တယ်လို့ကြောက်ဖြူဒေသခံတယောက်ကမရင်းစရာသတင်းဌာနကိုပြောပါတယ်။အဲ့ဒီရေတပ်သားနဲ့အတူပါသွားတဲ့လက်နက်တွေကတော့ G3 အမျိုးအစားတနက်ချစ်လက် G4 တလက် MA49 တလက်နဲ့ဂျီဆန် 3000 ကျော်လက်ပစ်ပုံးနှလုံးတို့ဖြစ်တယ်လို့သိရပါတယ်။အခုလိုလက်နက်တပ်ကိုဖောက်ထွင်းယူဆောင်ထွက်ပြေးသွားပြီးတဲ့နောက်မှာမတေးကျွန်းရေစခန်းမှာအရာရှိတွေကန်ဆောင်တဲ့၆လုံးမျိုးတနက်နှစ်လက်သားကြန့်ရှိရောလို့သိရပါတယ်၆လုံးမျိုးနှစ်လက်ဆောင်သွားတယ်ဆိုတာကိုတော့လမ်းကြောင်းကိုပြောလို့မရတလို့တဖက်ဖွဲ့အစည်းနဲ့အချိန်ဆက်လုပ်ပြီးယူဆောင်သွားတာလည်းဖြစ်နိုင်တယ်လို့သူကပြောဆိုပါတယ်လက်နက်တပ်ဖောက်ယူသွားတဲ့ရေတပ်သားကိုစစ်ကောင်စီတပ်ကအပူတပြင်းလိုက်လံရှာဖွေနေပြီးဇူလိုင်လ18ရက်နေ့မွန်းလေပိုင်းကလည်းကြောက်ဖြူမျိုးပေါ်မှာရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်40ကျော်လောက်ဟာမတေးကျွန်းကိုရှာဖွေဖို့အတွက်ထွက်ခေါ်သွားတယ်လို့ကြောက်ပြူမျိုးခံစီရီသတင်းရင်းမြစ်ကပြောဆိုပါရယ်ဒီကနေ့ကဲဒါရခိုင်နဲ့အိန္ဒိယနိုင်ငံမီဇိုရန်အကြားကုန်သွယ်နေတဲ့လမ်းကိုလိုင်းလူငယ်အသင်း CYLA ကပြီးခဲ့တဲ့လကပိတ်ထားခဲ့ရကနေမနေ့ကတော့စားတောက်ကုန်တွေတည်ယူခွင့်ကိုပြန်လည်ခွင့်ပြုပေးလိုက်ပြီးဖြစ်တယ်လို့သိရပါရယ်ဇူလိုင်လ18ရက်နေ့မှာပြန်လည်ခွင့်ပြုပေးလိုက်တာဖြစ်ပြီးကုန်ကားအများအပြားရခိုင်ဘက်ကိုထွက်ခွာလာကြပြီးလို့အိန္ဒိယဘက်ကိုကုန်ပစ္စည်းတွေသွားရောက်နေတဲ့
ရခိုင်ကကုန်သည်ကပါပါတယ်တီတွင်းဘတ်ကိုသွားတဲ့ကိလန်းချောင်းကိုဖွင့်ပေးတာဖြစ်ပြီးတခြားလမ်းတွေကလည်းကုန်ကားတော်တော်များများရခိုင်ဘက်ကိုထွက်သွားကြပြီလို့ပြောပါတယ်လမ်းကိုပြန်ဖွင့်ပေးပေမဲ့စက်သုံးစီတွေနဲ့ဆေးဝါးတွေကိုတော့တည်ယူခွင့်ပိတ်တင်ထားသေးဖြစ်တယ်လို့အိန္ဒိယနိုင်ငံရောက်နောက်ထပ်ရခိုင်ကုန်သည်တယောက်ကညွှန်ကြားကိုပြောပါတယ်လန်းကတော့ပြန်ခွင့်ပေးလိုက်တာဆိုပေမဲ့လောင်စာစီရီအင်ဂျင်ဝိုင်းတွေစေဝါတွေကိုတော့တည်ယူခွင့်မပြုသေးဘူးလို့ဆိုပါတယ်။ကန့်သက်ကုန်တွေအပြည့်ပေးအချိန်လောက်မှပြန်ခွင့်ပေးမယ်ဆိုတာကိုမသိရသေးဘဲအမြဲဆုံးပြန်လည်ဖွင့်ပေးဖို့ကိုလည်းတောင်းဆိုနေကြပါတယ်။ရခိုင်မှာစစ်ကောင်စီကပြည်မနဲ့ဆက်သွေးထားတဲ့ကုန်းလမ်းရေလမ်းတွေကိုပိတ်တင်ထားတဲ့အတွက်ရခိုင်ကကုန်းတွေဟာကျောက်တော်မြို့ကနေတဆင့်အိန္ဒိယနိုင်ငံမီဇိုရန်ပြည်ဘက်ကိုသွားရောက်ကလန်ခရီးခက်ခဲတဲ့ကြာကပေးစီမူငင်းစီတက်တော်နေချက်တော်ပြူငရုတ်ပြီးချောင်းမုတ်ပဲတရေစာရီလူသုံးကုန်ပစ္စည်းတွေစားသုံးစီနဲ့ဈေးဝါးတွေကိုပါအဓိကဝေယူတင်သွင်းနေကြရတာဖြစ်ပါတယ်ပန်ရီမြို့နယ်စိတ်တော်ဖက်မှာအရခတ်တော်အေးအေးနဲ့စစ်ကောင်စီတို့တိုက်ပွဲဖြစ်ပွားနေတဲ့အထက်မှာမြေပြင်စီအတွေ့အကြုံမရှိတဲ့စစ်ကောင်စီရဲ့ရေတပ်သားတွေဟာအကြမ်းဆုံးများနေပြီးတချို့ဟာလည်းထွက်ပြေးမှုနေရှိနေတယ်လို့သိရပါတယ်ကွင်းဝါရေတပ်ကဗိုလ်ကြီးတယောက်ပျောက်နေပြီးတော့တက်ချက်ကြီးတယောက်တေဆုံးခဲ့ကအကြဆုံးများတယ်လို့ဒေသခံတယောက်ကပြောပါရယ်ကွင်းဝါရေတပ်ကတပ်သားတွေဟာမှိုင်းတွေဟာရင်းငုတ်တာတွေကိုကျွမ်းကျင်နေမဲ့စစ်မတိုက်တတ်ဘူးလို့လည်းရေတပ်နဲ့နှိစက်တဲ့ဒေသခံတယောက်ကပြောပါရယ်စစ်ကောင်စီတပ်သားတွေဟာငပလီကန်းချင်မျိုးရဲ့တောင်ဘက်အစွန်ဆုံးချိတ်တော်ကြီးရွာကပလီကျောင်းနဲ့ချိတ်တော်ဖုံတော်ကြီးကျောင်းမြပြည်ရက်ကွက်မြတောင်စတဲ့နေရာတွေမှာအသည်သည်တက်ဆွဲထားပြီးတော့အေအေကိုခုခံကောက်ွယ်တက်ခိုက်နေရလဲဖြစ်ပါတယ်။အခုတံတွေမျိုးမှာအေအေနဲ့တက်ခိုက်နေတဲ့အထဲပခုတ်ကူအခြေဆိုင်တမတရားတရေလက်အောက်ခံတက်တွေပဒန်းဖက်ကတက်သားတွေအခုမှစမှုထမ်းတဲ့ကလေးတွေပါဝင်ပြီးအကြဆုံးများနေတာဖြစ်တယ်လို့သိရပါတယ်။တိုက်ပွဲမှာဒဏ်ရာရရှိသူတွေသေဆုံးသွားတဲ့စစ်ကောင်စီတက်သားတွေရဲ့အလောင်းတွေကိုလည်းကွင်းဝိုင်းရေတပ်ကိုပြန်ယူလာပြီးကွင်းဝိုင်းမှာကြိုရဲလို့သိရပါတယ်။ဟောင်ဝဇာအမြောက်တလက်ကိုတပြုတ်ဆိုင်စိတ်ကဲမှာထားရှိပြီးတော့အခြေအနေမဟန်ရင်တက်ဆုပ်ဖို့အသင့်ပြင်ထားကကွင်းဝိုင်းရေတပ်ကနေရန်ကုန်ကိုသိရင်ရင်တွင်နဲ့တိုက်ရိုက်သွားလာလို့ရနေတယ်လို့လည်းသိရပါတယ်။ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်။ဘိုးကြီးနေမျိုးစင်မိန်ကွန်းပြောထားတဲ့အတူလေးရယ်ဆရာလေးမျိုးကျော်ရဲ့ဗီဒီယိုဖိုင်ကိုကျွန်တော်တို့ကြည့်လာအောင်နော်။ရန်ကုန်ဒေသအချီချူဘိုးကြီးထက်တဲ့လူငယ်တွေဖြစ်တယ်။အကျိုးဆိုရင်ပြင်းပြင်းထန်ထန်လည်းရရပြီ။တွင်းနေတွန်းနေပြီသူ့အသက်မကြာခင်ထွက်တော့လေ။လက်သုံးချောင်းပြောက်တာမပြတ်သွားဘူး။တချို့သူရဲ့ကောင်းတွေကြည့်ပါဒီနေပါလိမ့်မယ်ရေဘော်တို့တာလို့တမီးတွေကိုကိုမမိုက်လေပါဝင်လေအတက်ရှိတော့သူ့ကိုခက်တူကိုခနာပေါ်မှာတော်လိုင်းရေးပြည်ရဲ့အလံလေးနှွမ်းတာလေပစံလေးမျက်နှာလေးပဲပေါ်နေလိမ့်မယ်တိတိချာချာကြည့်ကြည့်သူ့နှခမ်းမှာအပြုံးရောင်လေးတန်းနေတာတွေ့ရတယ်အားသာကြီးစိတ်တိုင်းနောက်ဆုံးသူချန်ခဲ့တဲ့သူဖြစ်တယ်အဲ့တော့တာလို့တမီးတို့လေလေအခုပေါ်ကြာလာတဲ့တမိုင်းကိတာဝင်တွေကိုအာဇာနည်စစ်တပ်နဲ့ဆက်လက်ပါဝင်ထမ်းဆောင်ကြရမယ်ရုပ်စက်တွေဖြစ်တယ်။အဲကြောင့်မလို့အာဇာနည်ခေါင်းဆောင်ကြီးတွေကိုအောင်မေနေရောတတိယနေရောမပြီးအာဇာနည်ကိုတိုင်းတန်းခေါင်းဆောင်ကြီးတွေစုစုစည်စည်ကြိုးပမ်းခဲ့တဲ့တိုင်းသာအာလုံးစစ်မှန်တဲ့လွတ်လပ်ခွင့်ရဖို့ကြီးမားချက်ကြီးကိုဘူးလို့ဒါတော့တပြေတော့လက်ထက်ပါရအောင်ကြိုးစားမယ်ဆိုတဲ့တတိထံကိုအတူတူကြိုးချမှတ်ပါ။တိုင်းသာအာလုံးဘယံရှင်အချင်းဘာလို့ပြင်းတာမတူမဆိုကဘာကြီးမှာလူလာဖြစ်တဲ့ကဘာလူသားဆိုတဲ့စိတ်ကိုပဲငွေးပါကဘာလူသားတဲ့မှာကကကြမ္မာဖန်တီးချက်ရပြည်တော်စုကြီးမှာလူလာဖြစ်တဲ့ဆိုတဲ့ပြည်တော်စုသားဆိုတဲ့စိတ်ဓာတ်ကိုပဲခိုင်ခိုင်မာမာငွေးပါပြည်တော်စုသားချင်းချင်းချီးလို့ရမယ်ဒီပြည်တော်စုကြီးပဲ့ထွက်တော့အောင်ဒီပြည်တော်စုကြီးဘယ်တော့ခါမှလူမျိုးချားရဲ့ကျုံမဖြစ်အောင်နဲ့လူမျိုးလူချင်းကပြန်ကျုံပြုတ်ရဆိုတဲ့ကျုံစနစ်မျိုးပေါ်ပေါက်လာအောင်ဒီနေ့ဒီရက်ဒီလဒီတော်လည်ရေးမှာအလုံးတက်တဲ့ကြကူပေါင်းပါဝင်ပြီးတော့စစ်ခံတဲ့လူလက်ခွေရောက်အောင်ကြိုးစားမယ်ဆိုတဲ့ပိုင်းဖြတ်မှုကိုလူငယ်တိုင်းခိုင်မာစွာကျင့်သုံးခံယူပါမယ်ဆုံးဖြတ်ပါမယ်ဒါကအာဇာနည်ကိုခေါင်းဆောင်ကြီးကိုတကယ်အလေးအမြတ်ပြုရာတောင်းတော့ဒါမိမယဘူးဆိုပြီးတတိယရှိနေလို့လည်းမပြီးဘူးသူတို့ညှုံမှန်းခဲ့တဲ့ပန်းတိုင်ကိုဆက်လက်လမ်းကြိုင်နေတဲ့ဒီကြိုးစားဖို့လိုအပ်ပါတယ်အဲတော့ကျွန်တော်အနေနဲ့ဆရာဆရာမတွေအထူးကျေးဇူးတင်တယ်အဲတော့အခုလက်ရှိတော်လိုင်းရေးကြီးမှာဖြစ်ပေါ်နေတဲ့ဖြစ်စဉ်တွေကိုနိုင်ငံကောင်းဆောင်နိုင်ငံတော်လိုင်းကောင်းဆောင်တည်တည်ဖြစ်ပေါ်နေတဲ့နေခေါ်တဲ့တော်လိုင်းရေးအရေးနဲ့ပတ်သက်ပြီးဒီခန္ဓာလေးတွေကဖြစ်စဉ်တွေနဲ့တိုက်ဆိုင်ပြီးသုံးသပ်ပြောချင်တယ်ကျွန်တော်ဒီခန္ဓာရောက်လာတဲ့စထိုင်တယ်
ဆရာဆရာမတွေစနစ်တကျသင်ကြားပေးထားတဲ့စကားတော်ပြောပြီးသွားတိုင်းလက်ခုပ်ဘလို့တီးမယ်ဆိုတဲ့အစီအစဉ်ကိုကျွန်တော်အနေနဲ့မသိဘူးမသိဘူးကျွန်တော်ရောက်တယ်ကျွန်တော်တို့ဘေးမဆက်ချက်တီးပြီဒါပေမဲ့ဆရာဆရာမတို့သင်ကြားပေးထားတဲ့အစီအစဉ်တိုင်းလက်ခုပ်ဘလို့တီးလဲဟုတ်ပြီအဲ့တော့လက်ရှိဘွင်းပေါ်လာရင်မှလည်းပဲအတီးတီးအတကတိုင်းနေရာနှံ့တီးတီးကလက်လက်ကိုင်းဖက်စစ်ချမ်းဖက်ကြီးရီအာနာရှင်စစ်တပ်ကြီးကိုကြရနေရကြရလက်နဲ့ကင်ဆွဲပြီးဖြစ်တယ်လို့စစ်ပညာသင်တော်လှန်ခဲ့ကြတဲ့အချိန်မှာတူနဲ့တူအခြေဆက်တွေမရဘူးစနစ်တကျဆောင်ရွက်နေစမ်းတွေထိုက်တင်တော့မရှိခဲ့ဘူးဒါပေမဲ့၃နှစ်ကျော်ကြာလာပြီးတဲ့အချိန်မှာတော့တွေးကြုံနေရပါပြီပြစ်ဆက်ဆုံးလုပ်ခဲ့တဲ့ဒီရောအာဇာနည်တွေလည်းတစားတစားများပြားလာပြီအဲ့တော့ကျွန်တော်တို့တော်လှန်ရေးကောင်းဆောင်တီးတီးဟာခုချိန်မှာတို့အားလုံးဟာစနစ်ကျတာတဲ့စီရေးမဟာစီရေးတပေါင်းစုနိုင်ငံရေးယုံကြည်ချက်တွေစုဖွဲ့တဲ့ဂရုကဝေပြုသောစုဖွဲ့မှုဒီအချိန်မှာလုံနိုင်မှတစည်းတစားတစားပြိုကွဲဣကြလာတဲ့ဖက်စစ်ချမ်းဖက်စနစ်ကြီးကိုလုံးဝဖျောက်ဖျက်နိုင်မှာဖြစ်တယ်လို့ပြလာကြပြီဖြစ်တယ်ကျွန်တော်နိုင်ရရင်စကားစားတော်လည်းအစမှာရရနေရာကျုံတို့တိုက်ပွဲဝင်နေပြီမြဲအခုချိန်မှာပေါင်းဆက်ပြီးစုဖွဲ့တိုက်မှာရမယ်ဆိုတဲ့အစီအစဉ်နဲ့အခုဆိုရင်မန္တလေးမြို့9မိုင်လောက်กว่าที่တော်လည်းတပွဲတိုက်ပိုက်ပြီးပြီမြေမြို့နောင်ချိုးဝက်ဝုံဆိုတာဝက်ဝုံဆိုတာမြေမြို့ဆိုတဲ့ပြည်ဦးတွင်နဲ့ဘာနမိုင်လောက်ကွာတီတော်လိုက်တဲ့ဘွေတွေတိတ်ပိုက်ပြီးပြီ။တန်တွဲလို့ခေါ်တဲ့အင်မတန်သားလာပါတယ်။ဒီနေ့ဒီနေ့စိတ်ကန်းလေးစိတ်ဒီပါတဲ့မြို့ကိုအရခတန်တော်ရခိုင်ညီတော်ကြီးကတိတ်ပိုက်ပြီးပြီ။အဲ့တော့တဖြည်းဖြည်းချင်းနဲ့တော်လိုက်တဲ့ဘွေတွေကဟန်ချက်ကြီးတဲ့အရွေတွေနဲ့ပေါင်းစုတိုက်ခိုက်တိတ်ပိုက်လာနိုင်စွာဟာအခုလက်ခုပ်တီးသွားတဲ့လက်ခုပ်တံတွေဖြစ်လာတယ်။စောပိုင်းကလာကကျုံတို့တီးခဲ့ကြပြီမြင်။ငါတို့အားလုံးကစာချိန်မှာဂျန်ယူစရက်ချိန်မှာဂျန်ယူရက်စနစ်တကျရှိတဲ့စုဖွဲ့တိုက်ခိုက်နိုင်စွာကိုတိဆောက်လာနိုင်ပြီဆိုမှနိုင်ငံတော်တစ်ခုတိဆောက်နိုင်စွာရှိသူတော်လှန်ရေးခေါင်းဆောင်တွေတော်လှန်ရေးတပ်သားတွေတော်လှန်ရေးပါဝင်ထမ်းဆောင်သူနိုင်ငံသားတွေအဖြစ်ကမ္ဘာနိုင်ငံတွေကတိမှတ်ပြုပြီးကျွန်တော်တို့တော်လှန်ရေးမုတ်ချအောင်မြင်လာမှာဖြစ်တယ်။ဒါကျွန်တော်တို့အရာအရာကိုစနစ်တကျလုပ်ဖို့လုပ်တယ်။စောစောကဘုကျောင်းဆံမီကိုဖတ်ကြားတဲ့ကလေးလူငယ်လူစီးနဲ့ကန်းနဲ့စီဆိုတာလိုက်နာရမယ်စီကန်းဆိုတာပုံမမြင်ကန်းမမြင်မဟုတ်ဘူးဘယ်ရေးဒီမှာဆိုကန်းရှိတယ်လို့တော်လိုက်ပါနိုင်ငံရေးမှာအားလုံးမှာကန်းလို့ခေါ်တဲ့ပေါင်းကုတ်မှုရှိရတယ်အဲ့တော့ကျွန်တော်တို့အားလုံးဟာစီနဲ့ကန်းနဲ့ရည်မှန်းချက်အောင်မြင်တဲ့အချိန်ဖေတိုင်ဝဲမှာလုပ်တဲ့ပန်းနိုင်မြင်လို့တက်ထောင်တာမျိုးလုပ်ခဲ့ကျွန်တော်တို့အားလုံးအောင်မြင်မှုရတဲ့အချိန်အောင်မြင်မှုရသွားပြီးဒီတိုင်အောင်တော်မှာဒီနေ့လည်းရရနောက်နေ့ကြုံပြန်ဖြစ်နိုင်လေဆိုတော့ပေါ်ရုံမျိုးမျိုးမဖြစ်အောင်ဒီကျွန်တော်တို့မျိုးဆက်အဆက်ဆက်ဟာလူလက်ခွင့်နဲ့ထိုက်တန်တော်သူတွေဖြစ်အောင်လူလက်ခွင့်ကိုထိမ့်သိမ်းနိုင်တဲ့ရှိသောခေါင်းဆောင်တွေဖြစ်အောင်နောက်မျိုးဆက်ဆက်ဆက်နှစ်ရာထောင်ချီကြီးလူလက်စွာနေနိုင်သွားနိုင်စမ်းရှိတဲ့နိုင်ငံတော်တည်ကြီးဖြစ်တည်ဆောက်နိုင်စွမ်းရှိအောင်ကျွန်တော်တို့အားလုံးအတူတူကြိုးစားကြရပါလိမ့်မယ်။ဒါလူငယ်တိုင်းမှာမဖြစ်မနေနောက်မကြာခင်ရက်နှစ်လတွေမှာကြုံလာရမယ်နိုင်ငံတော်ဝင်တွေဖြစ်တယ်အဲနိုင်ငံတော်ဝင်တွေအစ်စ်ကြီးကိုမထမ်းဆောင်ရသိခင်ဆက်ကြကျောင်းသားတို့ရဲ့တာဝန်မိသားစုမှာရှိတဲ့အိမ်သူအိမ်သားသားသမီးတို့ရဲ့တာဝန်တာဝန်သိတဲ့စိတ်ကိုအခုလေကမွေးမြူကျင့်သုံးပြီးအာဇာနည်စိတ်ဓာတ်နိုင်ငံသားပေါင်းစိတ်ဓာတ်ဖြူစင်ရိုးသားတဲ့ပြည်တော်စုပန်းကင်းကြီးတွေကတန်းလေးတစ်ခွင့်လို့လှောက်ပါတဲ့တိုင်းရင်းသားတို့ရဲ့ငုံမြတ်ဖြူစင်မှုစိတ်ဓာတ်အားလုံးကိုကျင့်သုံးပြီးကျွန်တော်တို့အတူတူကနိုင်ငံတော်တကြီးမကြခင်ပေါ်ပေါက်လာပါဘူးကျူဆိုရင်ဒီကနေ့ခိုင်မာတဲ့ဆုံးဖြတ်ချက်အတူတူချမှတ်ကြပါစို့လို့ပြောကြရင်ဒီကုန်းချက်ပါလေကျေးဇူးတင်ပါတယ်အနာရီကိုအမဒီတက်တော်ဒရက်ဆက်အော်လွားလွားနွားလားဥဒ္ဓဖကဲ့သို့ဒရက်ဆက်ထိုးဝင်လာပြီဘတ်စစ်တပ်ခမြောက်ခရက်နဲ့ရှင့်မြောက်ပိုင်းတိုင်းစစ်ဌာနတို့ရှိပါတယ်ဆိုတော့ရှမ်းပြည်နယ်ရဲ့မြို့တော်လာရှုအာရောက်တော့ရင်တက်တွေလက်ထက်ကိုရှော့ဖို့တိတ်မကြခင်အောင်ဝဲတဲ့နေ့တက်လာမယ်ဆိုတာယုံကြည်ထားပြီအဲ့တော့တတိယနေ့နောက်ဆုံးမိနေ့တတိယနေ့မှာတင်ပြချက်လေးကိုကျွန်တော်အရင်ဆုံးဖတ်ပြအောင်လာကျုံမြို့ထဲမှာလက်လက်ကြီးတွေဒရက်ဆက်ကြရန်ကြီးအောင်ဖရာချယ်ရီမြိုင်ဝင်းနေမြို့ပြင်အေဒီဂိတ်တွေမှာ MD ဝင်ရောက်တဆွဲပါတယ်အဲ့တော့အဝင်မြို့ဝင်အေဒီဂိတ်မှာတိုက်ပွဲတွေဒါဆက်ဖြစ်နေပြီဖုန်းကြီးလုံးမဆက်သွင်းမရတော့ပါဘူးနှစ်ဖက်ကြီးတွေတိုက်ပွဲဖြစ်ပွားမှုပြင်းထန်နေပါတယ်အခုရန်ကြီးအောင်နေမှာ MDA တက်တော်ဝင်ရောက်တက်ထိုင်လိုက်ပြီးနားမကုန်ကောင်းင်းထဲမှာစကားစတွေကလှမ်းထုတ်နေပါတယ်အပြန်အလှန်ပြစ်ခတ်မှုတွေရှိပါတယ်မန်အိုင်တာဖုန်68 41ဘက်တွေကလည်းပြစ်နေကြတော့မှာ
ဒီကနေ့မနက်ပိုင်းမှာလာရှိုးမြို့ထဲမှာလက်နက်ကြီးတွေဇက်တိုက်ကျနေပြီးတိကတိဆုံးမှုကိုတော့ကျွန်တော်တို့မသိရသေးပါဘူးကိုကန့်တက်တော် MNDA အနေနဲ့လာရှိုးမြို့ခတ်လိုက်ရ41ရန်တိုင်းအောင် sorry ရန်ကြီးအောင်ရန်တိုင်းအောင်ချယ်ရီမြိုင်နဲ့မြို့ဝင် ADK တွေမှာတပြိုင်တည်းဝင်ရောက်လာပြီးဖိုးစစ်တရဇက်ထိုးဝင်လာခဲ့ကြပါလေလာရှိုးမြို့ဝင်ရန်တိုင်းအောင်နားတဝိုက်ကဌာနဆိုင်ရာရုံးတွေကြီးပဲရှိတာဗျကာညာနာလို့ EBC မော်တော်ဘီကယ်စက်မှုကြီးတဲ့လောက်ကထွေဟုတ် disaster တဲ့အဲ့တော့အစင်းကြီးဆက်ပြီးတက်ဆိုရဲကွန်တက်ကွန်တက်အဲ့ဘက်ကလာအဲ့တော့လိုင်းတွေအကုန်ပွင့်သွားပြီအဲ့တော့ဒိန်နီမျိုးပါဈေးကိုဘုံပြမှုတွေလှုပ်ပြီးတော့ဒီကိ SND ရဲ့ပါတီဝင်တယောက်လည်းကြီးကတေဆုံးသွားတယ်လို့သိရပါတယ်ဆိုတော့အခုနောက်ဆုံးအခြေအနေများလာချွတ်နေလာချွတ်မှာမာမိတ်တက်တွေကခလာရတာပုံ67မိုင်းရဲ့69ရန်တိုင်းအောင်ရှိ41တက်ခမရ900ကွန်တက်နဲ့နတ်ပေါင်းနှစ်ကိုတက်တက်လို့တပြိုင်တည်း process ဆင်ခဲ့တာဖြစ်ပါတယ်အဲ့တော့အရှိန်ယောက်တိုင်းစစ်ဌာနချုပ်ရှိပါလေဆိုတော့လာရှို့တပြိုင်နဲ့နွားလာဥဒ္ဓကေသူနွားလာဥဒ္ဓဖကေသူထိုးစစ်နေမတကြီးလာရှို့တက်အောင်တချင်းစုံရင်ပြည်ဦးလင်ကို20ရက်နှစ်စော်ပေါ်ရင်တတိကျကျထားရတော့ဟိတိုက်မဲ့ရက်ကိုကြုံမပြောနိုင်ဘူးကွာဟိုဘက်ရက်ကမှဖြာတယ်မိလောင်နေတာ20ရက်နှစ်ဝင်တိုက်မယ်ဆိုလို့ပြင်းမှုလေးကို20ရက်နေဝင်တိုက်မယ်ဆိုလို့ပြင်းမှုတွေမှာကတောင်ကနေဖျို့ပြေအိုးတောင်းနေတဲ့ခွေးပြေဝက်ပြေပြင်းနေကြပါလေဗျပြင်းနေနဲ့အနီးအနားကမန္တလေးလေးကိုလှမ်းကြည့်လိုက်တဲ့အချိန်မှာလေမန္တလေးဒီနေ့အာဇာနီနေ့ဂုံပြူလက်ဆောင်ဖြစ်မန္တလေးရွှေဘုတ်တရင်နဲ့မန္တလေးမြို့ပြဂျူဂျီများပူပေါင်းပြီးတော့မိုင်တဲရုံတုပ်ကိုဒုံးနဲ့ပုံကြပြုနှခေါက်မသာပေါ်မန္တလေးတွင်ကမြင်ဒါပဲလားကွာတပိတ်ချင်းကျင်းထန်တဲ့တိုက်ပွဲဖြစ်နေပြီးတော့လေကြောင်းပစ်ခတ်မှုတွေဆက်လုပ်နေပါလေတပိတ်ချင်းချောင်းကြီးရက်စကတ်ကိုတိမ်ပိုက်နိုင်တဲ့တည်င်းမကြောက်ရင်ကြားမှာဖြစ်ပါတယ်စင်ကူတမျိုးလို့စခွေးကင်းမဲဆိုဖြစ်သွားပါမန္တလေးပြည်ဝင်လာရှုပ်တည်င်းတွေကတော့အင်မတန်နေထောက်အားချင်းနဲ့ဝမ်းသာစရာဖြစ်ပြီးပြည်တော်ဝင်မဲ့ဟဲ့ဆိုပြီးကြွေးကြော်ပြီးဝင်လာမဲ့ကျွန်တော်တို့ပြည်ရဲ့ပြည်သူကာဝေးတက်နေတဲ့အေးအောက်တိုင်းသာတက်တွေကိုကြိုးစို့ဖို့တာပြင်သားကြတော့ငါလိုကိုကြီးဒါရီမဲလားဆိုမကသေးဗျမိုးကုတ်အနောက်ဘက်ကိုလုံးဝတိမ့်ပိုက်ရရှိသွားပြီအရှေ့ဘက်ဂျူဝါစခန်းတိုင်းတဲ့နေပဲကျန်တော့တယ်အချီတမြေသာစက်တွေကြီးပြည့်တော့နေပါလေဝိုင်းတော်တာတိုက်ပွဲကြီးတက်ရှိပါဆိုတော့လေပိုင်းတိုင်းစစ်ဌာနချုပ်စီကိုမကြခင်ရောက်ရှိလာမဲ့ကျွန်တော်တို့ပူပေါင်းတက်တွေအတွက်ထုံးမို့လို့ရင်ဟန်ချက်ညီတဲ့စစ်စီရေးအဖြစ်ပူပေါင်းပါဝင်ဆင်နွှဲကြပါလို့ပြောစရာမလိုတော့အောင်ဟန်ချက်ညီပဲဆိုတော့လေယုံကြည်ပြီးသားဖြစ်တဲ့ကဲ့သို့မန္တလေးမြို့တော်သူမြို့တော်သားများရွှေမန်းသူရွှေမန်းသားများရဲ့လက်ခံခတ်တံတဲ့မန်းမြို့တော်ရွှေမန်းစီကိုတတော်ခြေလာပြီလို့ပြောလို့ပါတယ်အလေးပါတဲ့စစ်ဌာနချုပ်ဆိုရဲအတိတ်ရောက်လာတဲ့စစ်တိုင်းမှုတကောင်မျက်လုံးလေးပိတ်ကလက်ပိတ်ကလက်နဲ့ဘယ်အချိန်ဒရုန်းတွေနန်းတွေနဲ့ကြာလာမလဲဆိုပြီးတပ်ဖုတ်တွေယူနေလေရှာမခါခါတော့ဘာလို့လို့ဘာကံရမဲမသိခြေမကင်မိလက်မကင်မိညင်ဟိုတနေ့ကပေးပို့လိုက်တဲ့ဆာလာကြီးတသိန်းနဲ့ကိုလူကိုတဲ့ထိပ်ပိတ်ကကြိုးချီပြီးတော့မသာအလောင်းကြီးပြန်ပို့လိုက်ကြောင်းဇလာကြီးအသိပေးပို့လိုက်တဲ့မလာစစ်တပ်ရဲ့ဖြူဟာအောက်မှာမရောက်လိုက်ဥဆောင်တော့စစ်တပ်ကြီးရဲ့ဖြူဟာအောက်မှာအခုတော့သူ့တက်ဆိုတဲ့အရှိမြောက်ဘက်တိုင်းစစ်ဌာနချုပ်ကခံနေရတာမျိုးအမလီပြောင်ပြောင်လာတော့ဖြူဟာများနဲ့ကဝဲဦးကြီးချုပ်ဘုံချုပ်မူကြီးမရောက်လိုက်ဦးစည်းလို့ဤအောင်နဲ့တိုင်းသားတက်တွေများအထီလန်ဒီအထီနာလီမလားလို့ရောင်လို့တော့စိတ်ကူးမရှင်လိုက်နဲ့မလားမင်းအောင်လိုက်ဦးတီတော့ဖက်စစ်တက်မတော်ကြီးရဲ့ပျောင်မြောက်လာတော့ဆာလာအိတ်သိန်းဗျူဟာအောင်လာရှာမာခါကြီးမကြခင်ကြဆုံးတော့ပဲဆိုတဲ့အကြောင်းလာရှိုသိအောင်ချင်းလေးဆိုရင်ပြည်ဦးလင်ကကောင်းပြီပါကြက်ကြက်တိတာ20ရက်နေဆိုပြည်ဦးလင်နဲ့ကတော့ကိုပြည်ဦးလင်နဲ့ကိုငါတို့ရောက်လာလီမလားဆိုတဲ့စိုးရင်ချက်တွေနဲ့ငါတို့ဆိုတာကပြည်သူ့ကော်မတီတက်မသွားများနဲ့တိုင်းသာအီအောင်တက် PNL MNDA အစရှိတဲ့တက်တော်တွေ BBL
sorry PLA MDY PDF ပြည်ဦးလေးပကဖအစရှိတဲ့တပ်ပေါ်ကြီး20ရက်နေမှာပြည်ဦးလေးကိုထိုးစစ်ဆင်မယ်ဆိုတဲ့သတင်းများကြောင့်ပြည်ဦးလေးတမျိုးလုံးဖြာတဲ့မီးလောင်နေပါလိမ့်မယ်ဗန်ပွေးဗန်ပွေးနားပါလိမ့်စိတ်ရောမရှိနေကုတ်ထိတ်ကြတာလေပိတ်ထားလိုက်ပြီတပိတ်ချင်းမှာ sorry ပြီစင်ကူးရပါပြီပတိန်ကြီးအောင်းတပြေဘီလက်မီစက်ရုံ alpha ပါများပြောချင်ခဲ့ကြပါသေးတယ်ဒီနေ့ကျမှတော့ကျွန်တော်ဒီကနေ့အာဇာနီနေ့အခမ်းအနားစက်တိုက်၃ဘွဲတက်ရောက်မှုကြောင့်အနည်းငယ်ဗီဒီယိုနောက်ကျသွားတဲ့အတွက်တင်စကားပေးမှုနောက်ကျသွားတဲ့အတွက်နားလည်ပေးပါလို့မေတ္တာရက်ခံရင်းတုံ့တက်ကြရရင်မန္တလေးကိုရရင်ညီမကြီးအပေါ်ထဲတစ်ချမ်းလုံးရပြီညီမကြီးအောက်ပိုင်းရန်ကုန်ကရင်ပဲခူးတနင်္လာရီမွန်ပြည်နယ်အေယာဝတီတိုင်းအဆရှိတဲ့နေရာတွေကတော့ဝုံးလေးဆိုထထွက်လာရင်မျက်လုံးလေးကလေးကလေးနဲ့ချိန်မကင်မိလက်မကင်မိဖြစ်နေတဲ့ဖက်စစ်တပ်ကိုမြင်ရောက်ရင်ဝုံးလေးထထွက်လာရင်ရန်ကုန်ဝင်းကြီးများရုံးလေးမှာမင်းတို့တပ်တွေချလာတာငါတို့မသိဘူးမှတ်နေတာတိုက်ကြီးကပါဆာကိုငါတို့မသိဘူးမှတ်နေတာဦးခင်ညိုလက်ထက်မှာစောက်ထားတဲ့ရှိုကြီးတစ်ခုထဲမှာအမိုးပိုးရတဲ့ကပါဆာတိုက်ကြီးကဂျွာနမေဝါထက်ပြောချင်သေးတာမပြောတော့မင်္ဂလာလုံးနေခွင့်မှော်ပြီးလေတဲ့စခန်းဌာနချုပ်ထောက်ချက်ဘယ်နေရာမှာဘာတွေရှိလဲဆိုတာမသိလေဘူးတော့ရောင်လို့တော့မတွေးလိုက်ဘူးအဲ့ဒီမှော်ပြီးက sorry တိုက်ကြီးကကပါဆာနာကရန်ကုန်တိုင်းရန်ကုန်တိုင်းရဲ့စီရင်နဲ့ပတ်သက်တဲ့အဓိကဘယ်နေရာလဲဘာလဲဆိုတာမသိဘူးမထင်ဘူးမင်းတို့ကရန်ကုန်တိုင်းအစိုးရအဖွဲ့ရုံးဆိုတဲ့ရန်ကုန်တိုင်းစွတ်တော်ကြီးကတတိထားပါမင်းတို့ကိုတတိပေးတာတော့ရန်ကုန်တရားရုံးချုပ်ဆိုတဲ့ပန်းစိုးတွေကစာကြီးနောက်ကတတိထားတော့ခရိုင်လေးခုကရှေ့ပိုင်းခေနောက်ပိုင်းခေတောင်ပိုင်းခေမြောက်ပိုင်းခေဆိုတဲ့ခရိုင်တရားရုံးနဲ့ခရိုင်ထွေးဦးရုံးကြီးရန်ကုန်ကမြို့ပြစစ်စင်ကြီးနဲ့ဝင်ရောက်လာမဲ့အခြေအနေရှိပါတယ်မြို့ပြစစ်စင်ကြီးရန်ကုန်ကတော်ရင်တော်ရင်တိုက်ပွဲတွေကဲတိုက်လို့မရတဲ့အတွက်ရန်ကုန်အတွက်တီးနဲ့မြို့ပြစစ်စင်ကြီးဟာအစင်းသိပြင်စင်နေလေရှိနေကြောင်းပါဘယ်နေလဲဘယ်အချိန်လဲကိုမြတ်ကျော်ရန်ကုန်ကိုလာခဲ့ပါတော့လာဘူးလာမှာမပူနဲ့စိတ်ချတို့တော့စည်ရဲဆိုတာဘုရားကိုစုပွဲလို့မလွယ်ကူဘူးလေခဏတော့ဒီကံဆောင်းဆိုင်ပြကြပါပြည်သူကတော့အမြဲတမ်းတာဝန်ကြီးတယ်ဆိုတာသိရှိနားလည်ပြီးဖြစ်ပါတော်လိုင်းအင်အားစုတွေနဲ့တော်လိုင်းကောက်ကန်ဖခင်ကြီးတွေတော်လိုင်းမှာအစုစုကုန်သောဖယားများတွေတာဝန်ချေဖို့လိုပါတယ်တော်လိုင်းမှာလည်းဖယားကများတာဗျာဘာလို့ဦးချရမှာမသိဒီလိုခြေနေတွေကနေပြီးတော့ကြော်လွားပြီးတော့တစုရဲသောဖယားတယောက်ထဲသောဥဆောင်မှုတစုတစ်ဖွဲ့ရဲသောပြောင်မြောက်သောဥဆောင်မှုဒါတွေလိုအပ်ပါတယ်နောက်ဆုံးသတင်းအနေနဲ့ရခိုင်ကိုကဝေးဝင်ကြီးအန်ယူဂျီမြို့သားညီညီရေးအစိုးရကာကွယ်ဝင်ကြီးဦးရင်မုံနဲ့လူခွေဒုဝင်ကြီးဦးအောင်ကျော်ကိုတွားရောက်ပြီးတွေ့ဆုံမယ်ဆိုတဲ့သတင်းတွေဖတ်ပေါ်ပြီးပါအတည်ပြုလို့တော့မရသေးပေမဲ့ဒီသတင်းထွက်လာပြီးမှမလာပါနဲ့လို့ပြောတဲ့လူတွေရှိတယ်ရခိုင်တော်အေးနဲ့ညီညွတ်မှုကိုလိုလားတဲ့လူတွေအများပြားရှိတယ်လူကြီးမင်းတို့ကတော့ဘလို့ထင်မြင်ယူဆပါလဲအဲ့တော့တုံးမြတာ၄နှစ်ကာလမှာမြို့ပြကထွက်ပြေးတော်တယ်ဝင်စစ်တနတ်တဲ့ဒုက္ခခံအိနာဆောင်တဲဆောင်ညင်ချင်းတူကရုတ်ချင်းတူနှစ်နဲ့ချီအောင်တိကဆောင်ဆိုင်ပြီဒီကနေ့2024နှစ်စ2023နှစ်ကုန်ကစလာတဲ့ထိုးစစ်ဒီနေ့ထိတရမမရသေးဘူးဆိုတာဒီတော်လိုင်းရေးမှာမင်းအောင်လိုက်လူတစုသိအောင်ပြောပြလာပြောပြလိုက်ကြစမ်းပါစရှိရင်တမျိုးတော့တိမ့်ကြီးလေဆိုတဲ့ကောင်းပြီတေးရရင်ထွက်ခဲ့ဆိုတဲ့ကောင်းပြီညတ်တို့တွေခင်ကစပြီးမှန်ခဲ့တဲ့ကြီးစံလေးခေကိုပြောင်းရင်ခေါင်းကိုပြစ်လို့ဆိုရဲကောင်းငါတို့တက်တော်ကြီးချီလာပြီးဖြစ်တယ်လို့တစ်ဖက်ကလည်းလက်လက်ကန်တိုက်ပွဲရဲ့အမြင့်ဆုံးအဆင့်ကိုရောက်ရှိလာပြီးတစ်ဖက်မှာလည်းလူလူတိုက်ပွဲရဲ့မြို့ရွာအနှက်မှာမြို့ပြဒေသတွေမှာတူတဲ့တယ်နဲ့အုံနဲ့ကြီးတဲ့လူလူချီတပွဲလူလူတပိတ်ပေါက်ပွဲရေစကန်တိမ့်ပိုက်ပွဲကိုမျိုးကိုရွာတိမ့်ပိုက်ပွဲဆိုရင်လူလူအုံကြွမှုကြီးတစ်ခုစီကိုလေအမြန်ဆုံးရောက်လာခဲ့ရင်တော့ဒီတော်လည်းရေး
ဒီတလားတော့ပြီးသွားနိုင်တယ်လို့ပြောရင်အောင်ဝဲတို့ပြည့်စုံမဲ့အချက်တွေရှိနေပါလိမ့်မယ်။ဒါကိုသိရှိနားလည်ပုံများကအမြန်ဆုံးတက်တော်ဝင်မဲ့အချိန်ပြီးတော်ဝင်မဲ့အချိန်နဲ့လူကအုံကြွတိုက်ပွဲဝင်မဲ့အချိန်တပြိုင်တည်းပေါ့ဆုံရင်တော့အောင်ဝဲဟာမလွဲတင်ရရှိမှာဖြစ်ပါမယ်။လိုအပ်ချက်တွေကိုဖြည့်ဆည်းရင်တယောက်နဲ့တယောက်နားလည်သဘောထားကြည့်ရင်ညီနိုင်ဆွေးနွေးအဖြေရှာရင်ဖတ်စစ်တက်ကိုချိန်မုန်းကြရအောင်လို့ပြောရင်လာရှော့အနီရောင်အစ်စ်ပြည်ဦးတွေအနီရောင်အစ်စ်မနီကမန္တလေးအနီရောင်အစ်စ်လို့ပြောပြီးမှအလဲမနိုင်စစ်ထားတဲ့အနီမှာရဟယင်တွေခက်နေနေပြန်တန်းနေလေအဲ့တော့မကြခင်မှာတိုင်းပြည်လုံးအနီရောင်အစ်စ်ဖြစ်ပြီးတော်လိုက်ထိုးစစ်ကြီးနဲ့အတူငါတို့ပြည်တော်ဝင်ခဲ့မယ်လို့